ဒီတစ်ပတ်ဒ an ိတ်လိုင်း AR Weekly အစီအစဉ်မှာတော့မြန်မာနိုင်ငံမှာရှိတဲ့တိုင်းရင်းသားလက်နက်ကိုင်ဖွဲ့တွေနဲ့မြန်မာ့အဖအစီအဆွာကြအခုဖြစ်ပေါ်နေတဲ့ပြည်ထ itt ကတွေကိုတိုက်ပွဲတွေကိုဆွေးနွေးသွားမှာဖြစ်ပါတယ်။ကျွန်တော်ကတော့ AR Magazine ရဲ့ Editor အောင်ဇော်ဖြစ်ပါတယ်။ကျွန်တော်နဲ့အတူပေါင်းရဆွေးနွေးမဲ့သူတွေကတော့ AR Weekly Magazine တိုက်ကတရင်ရောက်တွေဖြစ်တဲ့ကိုဝေမိုးနဲ့ကိုခတ်တန်တို့ဖြစ်ပါတယ်ခင်ဗျာ။ कोई मुय အခု送ရင်းဒီရွေးကြောက်ပွဲပြပချင်းပါလေဟောအဲဒီမြောက်ရီမဲဆောက်မဲဆက်မှာဆက်တကျော်မှာဟလာဒီ KBA ပြင်တက်နဲ့မြန်မာနာဖဆစ်စိုးအပ်တိတ်ကြမှာတိုက်ပွဲတွေပြန်ဖြစ်ခဲ့တယ်ဆိုတော့ပြစ်ခဲ့ရဆက်ထားတဲ့တဘောတူညီချက်စာချုပ်ကချိုးဖောက်သွားပြီလို့ပြောလို့ရတယ်ဒါပေမဲ့မြန်မာနာဖဆစ်စိုးအပ် တရင်းစာမှာတော့ဒီ KPA လို့မပြောဘဲနဲ့ KNU လို့စက်တိုက်ဆွဆွဲပြီးတော့တိုက်ပွဲတွေကြရတယ်မှာ KNU နဲ့မြန်မာနာဖတ်စစ်စိုးอ่ะဖြစ်နေတဲ့ပုံစံမျိုးဖြစ်နေတည်အောင်ရောက်တို့อ่ะရေးနေစေတွေ့ရတယ်ဆိုတော့အခုတိုက်ပွဲတွေအခြေအနေကိုကျွန်တော်ဆက်ပြီးဆွေးနွေးကြအောင်အခုဒေါက်တာတွေထွက်လာတယ်တိုက်ပွဲတွေဆက်ဖြစ်တယ်အဲတိုက်ပွဲတွေကတော်တော်ကို ကရင်ပြည်နယ်ထဲမှာပြန့်နှံ့နေတော့တွေ့ရတယ်။ဆိုတော့နောက်ဆုံးပဲကရင်ဘက်က KNU ဘက်ကရော DKBA ဘက်ကရောဘာတွေပြင်ဆင်ရလဲ။ပေါင်းစည်းပြီးတော့တိုက်ခိုက်နေကြရတယ်လို့ရှိသလား။အခုနောက်ဆုံးတိုင်ပေါ်ရင်ရှင်နေကြတော့ခုနမျိုးဒီသာပြေ नो ဝင်မှာရှေ့နေတယ်ပေါ့။ဒါကြွေကြွေကြခုနလိုဖြစ်နေရအခုဒီပဲပေါ့။ဒါပဲဟိုအဲ့ဘက်မှာလည်းခုနမျိုးဒါအခုဆိုလို့ရှိရင်မြန်မာဒီစစ်စောပါကလည်းအထူးအရေးအကြောင်းဆုံးနေရှိတယ်သတင်းကြားနေရတယ်လေ။ အဲ <kung government> <pop> ့မှ <Okay. S 2> so ာပဲတင်းနေထွက်လာတာကဘုလားမျိုးဒီ ABSC လိုဟာမျိုးဖွေဒါမျိုး KNURO ဟာမျိုးဟာလေ KNURO KN KNU ရဲ့ data တွေရတယ်ဒီမှာပါဝင်ပတ်သက်နေတဲ့တင်းနေထွက်လာ ABS date ဆိုတော့အကြောင်းသက်မတော်ပြောတာဟုတ်ကဲ့ဟုတ်ကဲ့ဆိုတော့သူတို့ကပါနောက်ကပါနေတဲ့အကြောင်းရှိတယ်ဟုတ်ကဲ့အကြိမ်သားပြသနာတွေကလိုမျိုး percentage အစမီပြန်ဖြစ်တာတော့နောက်ပြီးကြတဲ့နှစ်2009တွေကစဖြစ်နေတာပေါ့ဖြစ်ရတဲ့အဓိကအကြောင်းရင်းကတော့ဟုတ်ကဲ့သူတို့လက်ထဲတရခံအောင်ပြောမယ်ဆိုရင်တော့ဒါ BGF လို့ခေါ်တဲ့ အလာမြမနာဖ <Okay>. န်စစ်စောနေပြီးတော့တိုင်းနာအဖွဲတွေကိုလက်လက်ဖြုတ်ဖို့တို့ဖိအားပေးလာတယ်။အဟလက်လက်ချဖို့ဖိအားပေးလာတယ်။ BGF လို့ခေါ်တဲ့ဟာလာနေချာဆောင်တပ်တွင်ပြောင်းရေးကိုဖိအားပေးလာတယ်။အဲ့ဒါကိုတိုင်းနာအဖွဲတော်တော်များများကသဘောမတူဘူး။တို့အချိန်ဦး၄ညောင်း၈အချိန်ဦးညမှာပါပါလဲဆိုတော့ဒီနိုင်ငံတော်မက္ကနာဒီတပ်မတော်တစ်ခုပဲရှိရမှာဆိုတာမျိုးပါတာ ው ။ဒီဥစ္စာကကုနာမျိုး channel လမ်းနာကရင်အဖွဲသီးတွေကိုဒါလက်လက်ဖြုတ်အောင်မှာဆိုတော့အကြံတီမျိုးပါတယ်လေ။ ဒီ2000ရေချင်အချိန်အုပ်ဒီနောက်တခု2000 2030ရွေးကောက်ပွဲဘောဒါအကုန်လုံးဟာတိုင်းသားလက်နက်နိုင်ငံဖွဲရေးအောင်နောက်လုံးလက်နက်ဖြုတ်ဖို့အတွက်လမ်းကြောင်းဖြစ်နေအောင်ဆိုတော့ကိုကတ်တန်မြန်မာတက်မရဘက်ကောင်းမြန်မာစစ်တပ်ဘက်ကောင်းနာဗာစစ်စောဘက်ကောင်းအခုဒီကိစ္စဘလိုကံတဖြစ်ရှင်းနေလဲနာဗာစစ်အစိုးရဘောနော်ဒါဗိုလ်ချုပ်မှုကြီးတန်းရွှေရိုးကနေပြီးတော့ဒီရွေးကောက်ပွဲမတိုင်ခင်ဘောလားတွေကခြီးပြီးတော့ဒီ ပြည့်ရထားတဲ့အဖွဲတွေကိုဒါနေဂျားဆောင်တဲ့အတွင်ပြောင်းဖို့ဒါအမျိုးမျိုးဖီဟာပေးလာတယ်ပီဟာပေးလာရကနေဒါအောင်မြင်တယ်လို့ပြောလို့မရဘူးအခုဒါဗုံမူီဆိုလာအပွဲကောင်းဆောင်တဲ့အဖွဲတွေခွဲထွက်လာတယ်ခွဲထွက်ပြီးတော့နိုဝင်ဘာ9ရက်နေ့ရွေးကောက်ပွဲလုပ်တဲ့နေ့မှာပဲစာပြီးတော့ပြန်ပြီးတော့တိုက်ပွဲတွေဒါဖြစ်လာတယ်ဖြစ်လာတဲ့အခါမှာလဲဒါစစ်စိုးရဘက်ကတုံ့ပြန်ပုံတွေကိုကြည့်ရတာကဥပမာဒီ DKB คွဲถั่วဖြစ်ပေမဲ့သူကဒါ KNU ကတိုက်နေပါတယ်ဆိုပြီးတော့ဒါသတင်းသာเนี่ยအစင်ဒီဇိုင်းဆွဆွဲရေးသားနေနောက်တစ်ခါဒီ KIO လို့အဖွဲတွေကိုလည်းပဲသူကဒါတောင်းကျန်းသူဆိုပြီးတော့အဲ့လိုပြောလေမြောက်ပိုင်းကမြောက်ပိုင်းကကချင်အဖွဲတွေကိုလည်းဒါတောင်းကျန်းသူဆိုပြီးတော့ပြန်ပြီးတော့ဆွဆွဲရေးသားတာ ठी ရှိတယ်ရှိတဲ့အခါကြာတာသူတို့အခုလောလောဆယ်ကိုင်းတွဲနေပုံကတော့သူတို့ကအしょတ်ဘေးมาမဟုတ်ဘူးဆိုတဲ့အနေအထားကိုမြင်နေရတာပေါ့ဆိုတော့ကဝေမို့ဒီကချင်ပြပြတ်มาကြာတော့ BGF ကို KIO KINA တွေကနေဘလိုတုံ့ပြန်လဲ။သူတို့ကတုံ့ပြန်တာကတော့ဒီခုနလိုဒီ August လာမယ့် PK 2030 August လာမှာပဲခုနမျိုးဒီ Napa စီစွဲရုပ်ပေါ့။ဒီသူတို့စားဖို့တော့ရှိတယ်နိ။သူတို့ကခုနမျိုးပီအောင်စုတက်မတော်အနေနဲ့သူတို့အနေနဲ့အသွင်းပြောင်းလို့ရတယ်။အာကျွန်တော်အဲ့စကားလုံးအကြိုက်တယ်။ဆိုတော့ BGM မဟုတ်ဘဲနဲ့ ပြียงစုတက်မလို့ဆိုစကလုံးပါ။ပြောင်စုတက်မလို့အစိမ့်ပိုင်းတစ်ခုနေလေသူဘာဝင်ပတ်တတ်ပါ့မလဲဆိုပြော။အဲသူရဲ့နာဖာစစ်တက်ကြီးရဲ့ဒစိတ်တစ်ပိုင်းသူလှုပ်ပြမဲ့တဘောပေါ့။ဟောတဝဟိုလက်ရှိနာဖာတက်တယ်လို့ရယွန်းအောင်မဟုတ်ဘော။ပြောင်စုတက်မလို့။ပြောင်စုတက်မလို့မှာအစိမ့်ပိုင်းတစ်ခုပေါ့။သူတို့ကလည်းပြောင်စုတက်တာတယ်။ပြောင်စုမှာပါနေရုံလားပြောင်စားတွေကို။နောက်တစ်ခုကပင်လုံစိတ်တက်လာမျိုးဆိုပြောတယ်။ကျွန်မမဟုတ်ညကျွန်တော်ပြောတာယဉ်နေကြတဲ့အ1950 60တွေက ချင်းတနက်ကရင်တယင်းချင်းတနက်ကရင်တယင်းဆိုဆီခဲ့ပြီတာဗျမလားဟုတ်ဆိုတော့အဲတော့ဘယ်မှာဒါမြမတက်မတော်ဆိုတဲ့အောက်မှာရှိတာဒါပေမဲ့ပြီတော်စုတက်မတော်ဆိုတဲ့ဇကလုံးကတော့အများစုလက်ခံနေတဲ့ဇကလုံးလုံးဖြစ်တယ်ဒါပေမဲ့အနှစ်သာရရှိဘယ်လိုだဗောနဟုတ်တယ်ပြီအောင်စုတက်မတော်ဆိုရကျွန်တော်တို့ဟိုစဉ်းစားလို့ရတာဒါပြီအောင်စုတစ်ခုလုံးကိုပေါ်သားပြရတက်မတော်ပြရမလဲတဘောဟိုဒီကုဏလို့နေပြီးတော့တစ်ခုတွေကိုပေါ်သားပြရတက်မတော်တော့နေတာတော့မဟုတ်ဘူးဗျ ဒီဗီဒီယိုတခုတည်းနေမှာကောင်းအာနာရှင်တယောက်ထွက် కూ စားပြုတ်တဲ့မှာတော့မဖြစ်အောင်ပေါ့ဟုတ်တယ်မလားဆိုပြီတောင်တက်မှာဆိုစကလုံးကတော့ကျွန်တော်ထင်တယ်ဒီစကလုံးနဲ့နေကျွန်တော်ထင်တယ်အဲဆင်းရွယ်ပွဲစကုတ်ဆင်းရွယ်စပွဲကုန်ကိုအလုံးဆွဲယူလေရမြန်စကလုံးတစ်ခုလို့ထင်တယ်အဲ့လိုမဟုတ်ဘဲနဲ့ BGF ဆိုပြီးတော့နေကြားဆောင်တက်ဆိုတဲ့ဟာနဲ့လုတ်ဖြစ်မြဲလို့ကျွန်တော်ထင်ဒါအပြင်ဟလာပိုချိုကြီးရဲမြင့်အရင်လောကဆိုဒီ BGF ကိစ္စနဲ့ပတ်သက်ပြီးတော့သွားရောက်ညှိနှိုင်းရတယ်ဟလာဒီလက်နက်ကိုင်း တိုင်းနာပွဲတော့ပြီးညနေနဲ့ဘုယောကြီးရင်းမြင့်ဆိုရင်လည်းတူမှာဘာမှဟာလာအာနာလည်းမရှိဘူးပါဝါလည်းမရှိဘူးအဲကျွန်တော်တို့ကြားဘူးတာကတော့ KIO KIA အချင်းကောင်းဆောင်လေးက PGF ကတဘောတော့ပြပါလို့ပြောပြပါလို့ရှင်းပြခိုင်းလိုက်ခါကြပါလေဘုယောကြီးရင်းမြင့်တို့ဘက်ကနေပြီးတော့အဲကိစ္စကိုရှင်းပြဖို့အတွက်ကိုတော့မှနှစ်လသုံးလတို့အချင်းယူရတယ်ပြောတယ်ရှင်းပြပြန်တော့လေဟိုဘက်ကစိတ်ကျနေစရာမရှိဘူးတို့ကလာစားပေးဖို့နဲ့ဖွယ်စည်းပုံပြင် න တော့ပဲရှိသေးတယ် อ๋อสรุปบลูดันดุคืนนี้เนี่ยได้มาอะล่ะสรุปแล้วฮ่าๆซะตัวมันไม่ใช่วะสรุปอะไรจ้ะจนเนี่ยก็တော့မြန်မာနဝတနာဖတ်စစ်စောကအခုအချိန် ठी ဘို့လေဒီဘာလို့မြန်မာနိုင်ငံမှာအတူတူနေကြတဲ့ဒီတိုင်းသားအဖွဲ့တွေอ่ะအခုအချိန် ठी လက်နှက်တိုင်နေရတယ်ဆိုတော့အထိပယ်တို့နားလဲဘုံမရ ဟုတ်ကဲ့အဲ့ချိန်မှာကတော့လည်းကျွန်တော်တို့သိတဲ့အတိုင်းပဲဟိုဒီ PK net ဒီမှာသတို့စတာသေးလင်ကောင်ဒါတိန့်လကာဆိုရနေပြီတမဲ Tiger ပျောက်ပျောက်ကြားဖွဲ့ ው သတို့ဒီချိန်မုံးပြန်နောက်ပိုင်းပေါ့ဒီပျိုမင်းတက္ကသိုလ်ကတော့တော့လေရရှိတယ်လေလေရကပါပြီးတော့နောက်ပိုင်းမှာပဲတို့ဒီဒီဟု nalo နေပြီးတော့လည်းပတ်သက်တဲ့လူတွေကအတန်းထွက်လာတာကတော့လည်းမျိုးစစ်တက်ကလည်းဟုနာမျိုးဒီ ဒါကြတဲ့အရင်ကကကြာတယ်ပေါ့တိလင်ကလုတ်တဲ့ပုသတော်အဲ့တော့ပုံဂျုံမီတန်ရှယ်ပေါ့ကြာတယ်ပုံဂျုံမီတန်ရှယ်အဲ့တော့အဲ့ပုံသင်ကြည့်ပြီးတော့ချိန်မုံးမယ်ဆိုပြီးတော့ကျွန်တော်တို့သိတယ်ဟို MI 24တွေပဲတွေထား80 MI 24ရယ်ဝဲထားအရှိအဲ့လီကော့ဘရာဝဲထားတယ်ဟဲ့ကော့ဘရာဟုတ်ဒါပေမဲ့တိလင်ကမှာကြတော့တိလင်ကမှာကြတော့တမီတိုင်ကာဆိုတာဟာလားတမီပျောက်ချွားတပုံနေဆိုတာတစ်မျိုးတည်းရှိတော့မြန်မာနိုင်ငံမှာကအာတိုင်းတာဖွဲ့တယ်လေအများကြီးလက်လက်ကတိုက်နေကြလေအများကြီးဖြစ်တယ်နောက်ပြီးတော့ကျွန်တော်မြန်မာကတော့ skin လို့အဖုတ်ကိုပြန်ပြောကြအောင်ဟုတ်ကဲ့တဲ့ကရင်စုံရတော့နိုင်ငံရေးသူမာကောကအခမ်းနဲ့တော့တိုက်တာဟုတ်တယ်ဟုတ်တယ်မလားဒါအစကတိုက်ခိုက်နေကြတာကနေပြီးတော့အပြစ်ရဖြစ်တဲ့အထီကိုဒါသုံးစုံတရားအတိုင်းထားပြီးသူလွှဲခေါ်လာတယ်ရောက်လာတယ်ပေါ့ဒါပေမဲ့စစ်စုံရဘက်ကလည်းသူတို့တွေကမ်းလှမ်းနေကြသူတို့တွေဖြစ်စီခြင်းတဲ့အပေါ်မှာဘလောက်ရိုးသားမှုရှိတယ်လဲဆိုတာပြဒနာရှိအဓိကငြိမ်ကြီးမှုဟာတီဆောက်လို့မရဘူးဆိုတဲ့အနေဒါရှိတယ် ကျွန်တော်တို့ကနေစားဆောင်တက်အတင်းပြောင်းဒီလိုလှုပ်ဆိုတိုင်းလေဟိုကလှုပ်ဖို့ရသူ့ကဘယ်သူကအာမခံချက်ပေးပါလဲ။ုံကြည်မှုကဘယ်လိုတိဆောက်မှလဲဆိုတော့ပြဿနာတွေရှိနေတဲ့အတွက်တို့ကလေဒါဒီအပြည့်ရက်ပေးမယ်လက်နဲ့ကိုမစွန့်နိုင်ဘူး။လုံးဝတို့တို့လိုချင်မှပြောင်းနိုင်မှုဆိုတော့အနေထားတွေဖြစ်တယ်လို့ကျွန်တော်မြင်တယ်။ Okay လက်နဲ့မစွန့်တော့အခုဘက်ကလည်းဖိတယ်။တကယ်တော့အာမြန်မာစစ်တပ်ကိုပြောင်းကြည့်မယ်ဆိုတော့မြန်မာစစ်တပ်ကတော့အရင်အလုံကောင်းတယ်။အာတကယ်တော့ကျွန်တော်တို့အာကီချင်ကောင်းဆောင်နေနဲ့ဖြစ်ဖြစ်ဟာလာ channel ဖြစ်ဖြစ်စကားပြောကြည့်တဲ့ခါတိုင်းမှာတကယ်တကယ်ရေးရှိတိုင်ပွဲတစ်ခုတိုက်လာမယ်ဆိုရင်တော့တို့တို့ခံနိုင်မှာမဟုတ်ဘူးဆိုပြီးတော့တို့ပြောနေရှိတယ်ဟာလာဘာလို့လဲဆိုတော့မြေမာအစ်သက်ကသူ့မှာကတော့ဟာလာလေးတာလည်းရှိတယ်ကြီးတယ်လည်းရှိတယ်အဲဒါဝေးဝေးမြောက်နေတဲ့ဝင်လာပြီးထုပြီးသွားပြီးဆိုရင်တို့တို့ဟာလာကြီးတဲ့နေဝင်သိမ်းလို့ရတယ်ဒါရောလေတက်ကကူပေးလို့ရတယ်ပေါ့အရင်တုန်းကလို့ပေါ့ဆိုတော့စစ်ပွဲကိုပြန်ကြီးမယ်ဆိုရင်တို့တို့ခံနိုင်မှာမဟုတ်ဘူး ကေကူကင်းရတဲ့ဘယ်မှာပြင်ကြည့်မယ်ဆိုရင်ပမာဏအပြင်ပေါ့ကောနာဘီရင်ဆိုင်တိုက်ပွဲလေးလုံးမယ်ဆိုရင်တော့ဒါစတတူကအနည်းဆုံး3-5လောက်ရှိတာပေါ့အဲ့အဲ့တော့ဒီတိုင်းသားလက်နိုင်ရုံဖွဲနေတဲ့အကောင်တော့ရေဆိုင်တိုက်ပွဲမှာတော့ခဏနေရှိဖို့ပါကောနာလို့ဒီမင်းကုန်းထိုးပြဖြစ်တယ်ဒါပေမဲ့ဒီမြေဝါတ비ပပလက်လည်းမှာအကောင်လုံးဒီကချင်းဒီရှန်ရောဒီဝါရောနောက်ကရင်နီရောကရင်ရောပေါ့မောပေါ့တော့ချောက်နောက်ဟိုအနောက်ဖက်မှာဆိုလို့ရှိရင်ချင်းလိုရခိုင်လိုရှိရတယ်လေ အဲ့တေ hmm, ာ့အဲ့နေရာឯအကုန်လ so, ုံးကနေပြီတို့ဒီပိုင်းနဲ့ထဲညီညွတ်နေဖြစ်လာမဲ့တို့လို့ကျင်နိုင်ပါ့မလားကဲဥကရင်ကိုတိုက်နေပြီဆိုရင်တခြားဖွေရောဝင်ကူပေးတဲ့အာမျိုးတို့ဒီမဟာမိတ်တဘောမဟာမိတ်တဘောရှိလို့လားဟုတ်တယ်အိဆာလဲဦးနာလို့တိုင်းတိုင်းနိုင်ဒီတပ်ပေါင်းစုလို့သူတို့ပြောနေလူလူတွေတော်ဒါအဓိကဒီစိန်ခေါ်တဲ့မိကွန်ပေါ့သူတို့ဘယ်လောက်ထိပြောနေပူးညီနိုင်မလဲဒါကိုကန်တောင်းလာဆိုလို့ရှိရင်ဒါဘယ်သူမှမပူးညီနိုင်မဲ့ကိုကန်ကျသွားလိမ့်မယ် အခုလိုအမီတို့အရောင်းအဲ့အောက်သင်ကန်းတာယူရသူတို့ဘယ်တော့လုံနိုင်လဲအဲ့လိုဆိုမြောက်ဝိုင်းမှာလည်းကျွန်တော်ကြားဖို့တော်ကိုခတ်တန်တိမနေတယ်ဥခတ်ဒီမြောက်ဘဲမှာဆိုရင်လည်းကျွန်တော်ကြားဖို့တာတော့သူတို့နေရဟာလာလိုက်ပြီးတော့စုစည်းရကြားတယ်တိုက်ပွဲတွေဖြစ်လာမှဆိုတာသိရတဲ့အတွက်ကြောင့်ဒါပေမဲ့ဝါလည်းဒီလီချာပဲနေတယ်ဟာလာကိုခတ်ကလည်းတူးတလူငါတမဲမဲနေတယ်ပေါ့လေနော်ဆိုတဲ့အခါကျတော့စီယုံးမှုမရှိတဲ့အခါကျတော့မြမ္မာနာဖန်စီဆိုတာဖြုတ်ခွဲရမှမလွယ်နေဘူး เอออ구나ตรุอချင်းချင်းปูบ้องเมย์ဆိုတာကလဲဟိုအခုဆိုရင်ဒါ DGBA ပေါ့လေဒါခွဲထွက်ကနေပြီးတော့သူတို့တိုက်နေကြတယ်ဒီဘက်တွေကလဲဘလောက်ရီစီတိုက်ပြီးတော့ဘဲရီမှန်းချက်အတိตွားมาလဲဆိုတာကိုလဲသူတို့အချင်းချင်းมาတီးပို့လို့လေမဟုတ်ဖဲเนี่ยกูก็ဝင်ပါละယင်กูอ่ะနောက်ထပ်ပြတ်မှတ်တခုဖြစ်လာမယ်ဆိုတော့အနေထားတွေလဲရှိအခုကတို့อ่ะပထူဤအနေအထားရာသူတို့ဒေတာတခုစီมาသူဟာเนี่ยသူစွဲထားကြတာဟို โซ่ท่าเรเลยสร้าดิปฐวีอนิถาเยอแคแค่เลยฉี่ดีเลยยุทธีะปูบ้าอูหมู่โหดิตะซุแทผิดโพโหเปลี่ยนภิยอคွဲทุบโพสร้าปยัตนาอะไรอย่างเงี้ยเลยใช่ต่างโหตะเก้ตะเก้จ้าก็เลยดิด้านหน้าไกอพွဲนี่อ่ะดิเยชิไตพูไตพูตะโก้เลยตรุมาด้านหน้าเอี้ยลู่เอี้ยจ้าจ้ะเยชิมันตรุไม่ลွယ်อูชะหนักครับผมกูอะปิยัดท้าได้ดิเซซุนี่กาล่าอด้วยมาเลยสีวายอีรีบัดดีสูงไปมีหลุดตานี่เลยป่าลานะโหดังนั้นไอ้ดิอะปิแก่เยเซร้าได้กาล่าอด้วยมาตรุอ่ะลู่ตุซุซ้องกล้วยยาบอดเลยด้านหน้าเลย အထောအတင်းစူဆောင်းဝင်ရတယ်ဘာနာငွေလည်းစူဆောင်းဝင်ရတယ်ကျွန်တော် ठी နေကချင်းတခုထပ်ကိုကြည့်မယ်ဆိုရင်တို့ကချင်းကအခုဆိုရင်အရင်တော့193 94ဒီ65လောက်ခင်ကာလာမှာဆိုရင်တို့အင်အ300 400ဝင်ခြင်းလောက်ပဲရှိတော့ကျွန်တော်သိရတယ်အခုဆိုတို့အင်အအနည်းဆုံး1000ဝင်ခြင်းရှိတော့ကျွန်တော်သိရတယ်ဒါအပြင်တို့ကချင်းလူငယ်တော်မများတော့လဲအချိန်ခံစစ်ပညာသင်တန်းနေပေးပြီးတော့ဟလာတို့မြို့တို့ပင်ကလုတ်ထားတာရှိတယ်ဆိုတဲ့ခါကျတော့ กชั้นตัวเค้าก็เปลี่ยนជីเหมือนกันนะมาตัวตัวเอียอ่ะตัวเปลี่ยนพี่တော့เปลี่ยนပြီးတော့สุซี้နိုင်တော့ကျွန်တော်ပြန်တွေ့ရတယ်တိုးချဲ့နိုင်တော့ကျွန်တော်တွေ့ရတယ်ကရင်ဘက်จ่าတော့ကရင်มาเนี่ยตูบาตู DKV ဆိုတော့ရှင်ด่าအခုဆိုတော့ရှင်6000နဲ့9000ဝကြို့ဝင်းညင်းလောက်တော့မှာအနည်းဆုံး6000ကျရပြောကြအောင်6000နဲ့9000ကျဝင်းညင်းဆိုတော့ตูบาကလည်းအများကြီးခုနလိုတဲ့အရာအများကြီးချဲ့တာရှိရယ်ဒါနောက်တစ်ခုကတိုင်းသားလက်နက်နိုင်ငံဖွဲတဲ့မှာအကြီးဆုံးဖြစ်တဲ့วဆိုလို့ရှင်เนี่ยဒါ 300กว่า300วินัยเราก็ရ like ှိแล้วอ๋อดาปีปิ๊ดุสิมันบ่ได้ไอ้တော့ดี20 30ตัวมานาพ่าดีติมบุบแปนน่ะต้ายย้าอะไรก็เลยทุกคนดูดาเปลี่ยนน่ะสิตรุไรแล่นน่ะดิถုံน่ะเน่สินสิเลยสรุปหมาป้ายอ่ะနေบิตองไม้นี่จิเมือนสรุปดิต้ายต้ายย้าแล่นน่ะไก่อภ่ดิบ่เลยนาพ่าสุว่าเราตรุอ่ะตองจั่นดูโลขอเราบ่เนาะดาใบแม้ดิแบบกะจี้ได้กาจ้ะต้ายย้าแล่นน่ะไก่อภ่ดิอินอ่ะเอาน้อยซုံตะทิ้งวิ่งจินเราสิเลยเปิ๊ดเลยอ่ะครับโอเคอุมาเราเปลี่ยนดี ပြောင်းတော့ောင်းအောင်ပြန်ကြည့်မယ်တို့ရှင်နားဖာက C5 189မလို့ခင်ပေါ့အဲ့အချိန်မှာဒီကုနာဘယ်တိုင်းသားတို့မှတိကျတဲ့အတွေ့အကြုံတွေနေလည်းချိန်မွမ်းနိုင်တာမရှိဘူးဒီရှင်းရှင်းသက်ပုံမှာဒီဝါရူကိုကန်တို့ဒါမိုင်းလာတို့နဲ့ဒီအပြစ်ခက်ရဆဲမိမာတာသူကကရင်ဦးဥတီပြီးတော့တိုက်ပွဲတွေလုံနိုင်နေကြတာပေါ့အဲ့တော့တကယ်လို့ဒီမြန်မာပြည်ဖက်ဖက်ကနေပြီတကယ်လို့စစ်ပွဲပြန်ဖြစ်လာမယ်ဆိုတော့ဒီကုနာလိုလက်ရှိဒီမြန်မာစစ်တပ်မှာရောနားဖာစစ်တပ်မှာရောကြံစည်လာရှိရတဲ့နဲ့ ကျွန်တော်တင်လာတော့အားရကြောက်မဲ့ထင်ပါတယ်ခင်ဗျကိရင်ကိစ္စတင်ပြောကြအောင်ခဏလေးဘာကြောင့်လဲဆိုတော့ဟိုအခု DKBO တိုက်တယ်ပြောတယ် KNU ဆွဆွဲတယ်ဒါပေမဲ့အာပိကရက်အပတ်ကဆိုရင်တို့တို့ဗိုလ်ချုပ်ထိန်မောင်ဖွဲကိုတိုက်တယ်ဟာကျွန်တော်တွေ့ရတယ်ဆိုတော့ဒါပေမဲ့တက်ကလည်းချုပ်ပြောင်းဆုတ်တယ်လို့ကျွန်တော်ပြန်ချားတယ်ဆိုတော့ပွင့်လင်းရတဲ့စီစဉ်ရေးကိုဆက်လုပ်မလားဆိုတဲ့အတန်းလည်းထွက်နေတာဟုတ်တယ်မလားအာဆိုတော့ဟိုအခုလာမဲ့ December January match လာကုန်ပြီပေါ့လေခင်ဗျ เยกอเปียก็เลยปี้ตัวไปเลยสรอกไตปวยดิผิดหลานไหนนะอ่าทูสิดิอิจิเจซินลาเลยเนี่ยสรอกอตันเนี่ยแหละยืกกอปวยมะสะกันเนี่ยถอดนี่ล่ะผิดไอ้จ่องเลยตายยันดาดิบักก็หนีไปโอ้จนอทีเนี่ยศิปวยโอปิ๋นหนีจ่าเราก็ตรวยอ่ะสรอกอ่าอกุปรีบักก็ก็บ่เลยเลนน่ะเนี่ยเผชิญลุศิสิงเอดิลุลุเผชิญลุเผชิญไหนมาลุเราก็ไม่ทัน